မြန်မာနိုင်ငံရဲ့ကုန်သွယ်မှုပမာဏဟာ6လပြန်နှစ်အတွင်းမှာပို့ကုန်ပမာဏဒေါ်လာတန်း216တန်းရှိပြီးတော့သွင်းကုန်ပမာဏဒေါ်လာ349တန်းအထိရှိနေတာပါ။ကာလတူအရင်ဗန်နာနှစ်ကကုန်သွယ်မှုပမာဏထက်ဒေါ်လာတန်း290ကျော်လောက်မြင့်တက်နေတာပါ။စီးပွားရေးနဲ့ကုသန်းရောင်းဝယ်ဝန်ကြီးဌာနကတရားဝင်ထုတ်ပြန်ထားတဲ့စည်းနေအရ6လအတွင်းကုန်သွယ်မှုလုံငွေဒေါ်လာတန်း130လောက်ရှိနေတာကြောင့်ပြည်တွင်းဒေါ်လာဈေးမြင့်တက်နေတာပါ။အော်တိုဘားလာဘတ်ဂျက်တွေဟာကုန်သွယ်ရေးလုံငွေကိုရှော့ချထားနိုင်တာကြောင့်ရေရှည်မှာတည်ငြိမ်တဲ့ငွေလဲဈေးကွက်နဲ့စီးပွားရေးပုံစံဖြစ်လာနိုင်တယ်လို့နိုင်ငံတော်ဒုတိယသမ္မတကအော်တိုဘားလာ6ရက်နေ့မှာလုပ်ငန်းရှင်တွေနဲ့တွေ့ဆုံနေမှာပြောဆိုခဲ့ပါတယ်။စီးပွားနေခံမနိုင်ဘူးပေါ့။ဒါ ADP ကနေခံမနိုင်တာကျွန်တော်ဒါကိုကုတ်လို့ပြတယ်ကျွန်တော်ပြောတာဖြစ်ပါတယ်။ဒါကိုကြည့်ကြပြင်နေမှာနိုင်ငံရဲ့ပြပကုန်သွယ်မှုလုံငွေကတဖြည်းဖြည်းရော့ကျလာလိမ့်မယ်လို့လည်းခံမနိုင်တဲ့အခြေအနေဖြစ်ပါတယ်။ကုန်သွယ်မှုလုံငွေအနေနဲ့လည်းအမေရိကန်ဒေါ်လာတန်900ခန့်ရှော့ချဆောင်နိုင်ခဲ့ပါတယ်။ဒီလိုကဒါဘီလီယံကျော်ပရိုဂရမ်များကျွန်တော်လုံငွေရနေပြီးတော့အဲ့ဒီထက်မှ900တန်လောက်တော့ကျွန်တော်ရှော့ချနိုင်တဲ့အနေအထားဖြစ်ပါတယ်။မြန်မာနိုင်ငံမှာအော်တိုဘာလကစတင်ကျင့်သုံးတဲ့ဘတ်ဂျက်ဟာတောင်သူတွေတီးနှံထွက်ရှိတဲ့ကာလငွေပေါ်ချိန်ဖြစ်နေတာကြောင့်ဒေါ်လာဈေးမြင့်တက်တဲ့ပုံမှာတည်တာတဲ့ကုန်စည်တွေမြင့်တက်မှုမရှိနိုင်ဘူးလို့သုံးသပ်မှုတွေရှိနေပါတယ်။လက်တလုံးမှာဈေးကစားမှုတွေမရှိတော့ပေမဲ့ပုံမှန်ဒေါ်လာဈေးနဲ့ရွှေဈေးတွေလည်းမြင့်တက်နေတယ်လို့လုပ်ငန်းရှင်တို့ကဆိုပါတယ်။ဟုတ်တယ်ဒေါ်လာဈေးတွေကလည်းပြန်ပြန်တက်လာတယ်ပေါ့။ဒေါ်လာဈေးတက်တာကလည်းခုနပြောသလိုပဲဈေးကစားတဲ့လူတွေကြောက်တော့မဟုတ်ဘူး။တို့ရောတို့လိုအပ်ချက်ရှိလို့တက်တာပဲနေမှာပါ။ဈေးကစားတဲ့လူကဒီအချိန်မှာတော့လုံးဝမရှိဘူးလေ။ဒါဖန်လည်းဖန်နိုင်ကြပြီ။ကမ္ဘာရွှေဈေးကလည်းတက်လာတယ်။တက်လာတော့အရင်တော့ဆိုရင်တော့ကမ္ဘာရွှေဈေးနဲ့နှိုင်းရှင်ပြည်တွင်းကနှိပ်တာပေါ့နော်။အခုကမ္ဘာရွှေဈေးတွေတက်လာတော့လည်းကမ္ဘာရွှေဈေးနဲ့နှိုင်းရှင်ပြည်တွင်းကလည်း level လောက်တော့ဖြစ်သွားပါပြီ။သိအပြောင်းလဲမရှိတော့ပါဘူး။ရခိုင်မြို့မှာအော်တိုဘားလ19ရက်နေ့ပေါက်ဈေးတွေအရအခောက်ရွှေတစ်ချက်သားကို10သိန်း1000ဝန်းကျင်နဲ့ရောင်းဝယ်ပြီးပြုလုပ်နေပြီးတော့တရဝင်ငွေလဲကောင်တာတွေမှာအမေရိကန်ဒေါ်လာ1ဒေါ်လာကိုမြန်မာငွေ1600ကျပ်ဝန်းကျင်နဲ့ရောင်းဝယ်ပြုလုပ်နေပါတယ်ကျွန်တော်ပြဖြူကြော်ပါခင်ဗျာ